ချမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းသာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းသာစေတယ် NFC နိုင်ငံကြီးရဲ့ဝန်ကြီးဌာနနဲ့နိုင်ငံတကာမှာရှိနေတဲ့မြန်မာတယုံတွေကကြိုတင်မဲနဲ့ပတ်သက်လို့မမှန်မကန်လှောက်ဆောင်နိုင်တယ်လို့ပြည်တော်စုကြက်ခိုင်နဲ့ဖွံ့ဖြိုးရေးပါတီမှတ်ကပြောပါရယ်မင်းကင်းပြည်သူလူထုတော်ကိုယ်စလဲဥမ္မာမြင့်က အရုံးလားလေးရနေ့ကစိတ်ကမ်းမြုံနယ်ပြည်ကမ်းပြိုပါတီရုံမှာတရင်စားရှင်းလင်းပွဲပြုလုပ်ခဲ့ပြီးနိုင်ငံတကာတန်ယုံနေကိုကြိုတင်မဲ့ဘလောက်ရရှိအောင်လှောက်ဆောင်ရမယ်လို့ညွှန်ကြားချက်တွေရှိနေကြောင်းပြောတာပါဘုလိုကြားထားတဲ့တရင်ရဆိုလို့ရှိရဧတယုံကဘလောက်ဧတယုံဘလောက်လောက်ပါပြီးလို့ရှိရင်မင်းတို့ကိုယ်ွှေ့မယ်ဘလောက်ဒီကိုတို့ကကြားထားတယ်ကြားထားတယ်เนาะစွတ်ဆွဲတာမဟုတ်အဲကြောင့်မလို့အဲ့ဒါနေကြားလို့လေကိုကဒါကိုလောက်တာဒီမှာဘောပေါလားမသိဘူးကိုကနိုင်ငံကြီးမှာရှင်းနေနေကြတာနိုင်ငံကြီးရဲ့လူတွေအထားကိုကိုကတိတယ် they all are intellectually no so thura thura ho အသိပညာတပညာရှင်တွေများပါတယ်ဒါပေမဲ့လေ <li> ရာတာကိုကြောက်မဲ့သူကဒါတော့ယုံကြည်တယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမြဲလက်မတ်ရိုက်နှိပ်မှုကိုဒီရွေးကောက်ပွဲမှာလ ీల စောင့်ကြည့်ခွင့်မပြုတော့တာကြောင့်မြဲလက်မတ်ပုံရိုက်နိုင်တာတွေရှိနိုင်ပြီးနိုင်ငံတကာတန်ယုံတွေကနိုင်ငံရေးဝန်ကြီးဌာနကိုပို့လာမဲ့ပုံစံ59ဖောင်လင်းနဲ့ပြန်ပို့လာမဲ့ကြိုတင်မဲတွေကိုမမှန်မကန်လောက်ဆောင်နိုင်တယ်လို့သူကစက်ပြောပါတယ် ကျွန်တော်တို့ဒီလိုဆိုရင်တော့စန္ဒမဲလက်မှတ်ပို့ရတယ်၊လေးမြန်နဲ့ပို့မယ်ပြောတယ်၊ပြန်လာတဲ့လေးမြန်နဲ့ပို့မယ်ပြောတယ်။နိုင်ငံနိုင်ငံသားကြီးမှရှိမယ်။အဲ့ဒီမှာစန္ဒမဲလက်မှတ်တွေကိုဂျူရင်စန္ဒမဲလက်မှတ်တွေကိုလိုလိုဖြစ်အောင်ကစားလို့မရဘူးလား။ရတယ်လေ။အဲ့ဒီစန္ဒမဲလက်မှတ်ရိုက်တဲ့ဟာကိုဒါခင်ဗျာပို့ရိုက်တာတိုက်လို့လို့လုပ်လို့ရတယ်။ဒါမှမဟုတ်ကျွန်တော်တို့ကအဲ့ဒီနေရာဟာလေစစ်စေးခံနေတဲ့နေရာဖြစ်သင့်ပါတယ်လို့ကျွန်တော်ပြောချင်တာ။လက်ရှိမှာရွေးကောက်ပွဲမဲဆန္ဒရှင်အစည်းအဝေးကိုပထမအကြိမ်ဖြစ်ဇူလိုင်လ25ရက်နေ့မှာ ဟုတ်ကဲ့လားခုနှစ်ရက်နှစ်ချီတက်ဆိုင်ရရက်ွက်ကြီးပါအုပ်ချုပ်ရေးမှုရုံးတွေမှာကျင်းပထားပါတယ်ခင်ဗျာ